ဆောင်ရွက်စရာရှိတယ်ဟုတ်တော်ဘုတရားကြည်ညိုစွာဆောင်ရွက်နော်စိတ်ချကိုကြတယ်ဆိုရင်တင်ပြောပါပြီဆိုတဲ့ကိုကြီးပေအခုခမရတကယ်တင်ရတော့တယ်ညရှင်လည်းတော့ကအကြောင်းတွေကိုကျွန်တော်ယူအားလုံးစုံစမ်းသိရှိထားပြီးတော့ပါပြီမတိခင်ငါမချင်တာလေးမထားရအောင်ရှိနေပေးပါဆိုလို့ကျွန်တော်ယူရှိနေပြီကြည့်ပြီသူကိုဆောင်လာကြပြီလောဆိုးနေလေခွေရှိလေးများရှိပေလောတရွာမေကကူစားတချုံတော့လူချင်နေမတီးရီမငါတီးချစ်တယ်ငါမလီမာချင်နာမီမာတေးချင်လို့ရှာစီရမပဲကိုကြည့်ပြီမင်းလူလေးတရားမိုးလေးမပေါ့အဲ့တော့တောက်ချလိုက်ကြောက်စီးချင်တယ်စီးချင်တယ်ရှာပါပဲကိုကြည့်ပြီဒီမှာရှာပါကိုမြင်လိုက်တော့ငါတို့အဲ့ချီပေါ်ရက်